နောက်ကျမဘာလုပ်သင့်လို့ဘူးဒီလဲဆိုရင်ကျမတက်တဲ့အကြောင်းကစာကြည့်တိုက်စာကြည့်တိုက်မှလည်းအချိန်ပိုင်းလို့လုပ်ဘူးတယ်စာကြည့်တိုက်ကတော့အရန်ဟွာဖြစ်တာပေါ့နော်တက်တာပါလေတက်တာပါလေဆိုတော့စာကြည့်တိုက်ဆိုတော့ဘာမှလုပ်ဆင်မလုပ်ဘူးလေစာအုပ်လာငှားတဲ့သူရဲ့စာအုပ်ကလေးကိုဒီဟွာလေးနဲ့ဟိုဟာဘာကုတ်ကလေးဖက်ပြီးတော့မှတ်ပေးမယ်ပြန်လာအပ်တဲ့သူရဲ့စာအုပ်ကိုဘာကုတ်ကလေးဖက်ပြီးတော့မှတ်ပေးမယ်ဒါပဲရှိပါတယ်စာကြည့်တိုက်မှာအလုပ်တုံးကလည်းပဲတနာယူကိုအဲရန်850ကနေပြီးတော့စပြီးကြပါတယ်အခုကျွန်မပြောထားတဲ့အလုပ်တွေအကုန်လုံးကရန်850 900ဝန်းကျင်နဲ့ကျွန်မလုပ်ခဲ့တဲ့အလုပ်တွေဖြစ်ပါတယ်ရန်တထောင်ပေးတဲ့အလုပ်ကတော့ညပိုင်းပေါ့နော်ညပိုင်းကနေပြီးတော့မနေ့မိုးလေးနဲ့ဒီလုပ်တဲ့အလုပ်တွေကရန်တထောင်ရတတ်ပါတယ်သူကညပိုင်းမှာလုပ်ရတာဖြစ်တဲ့အတွက်ကြောင့်မလို့အဲညတောက်လျှောက်ပေါ့လေမိုးလုံးနဲ့ဒီလုပ်ရတဲ့အလုပ်ဖြစ်တဲ့အတွက်ကြောင့်မလို့ကျမရင်းနဲ့မညီညွတ်တဲ့အတွက်ကြောင့်မလို့ကျမကတော့အဲ့ဒီအလုပ်ကမလုပ်ခဲ့ပါဘူးအဲအခုနောက်ပိုင်းကျောင်းသားတက်တဲ့သူတွေကဘယ်လိုလုပ်တယ်လုပ်ကြလဲဆိုရင်အစားအစာထုတ်ပိုးတဲ့ဆက်ယုံတွေမှာဝင်ပြီးတော့လုပ်တဲ့သူတွေတွေ့ပါတယ်ဂျပန်စကားမလိုပါဘူးဆိုတော့များသောအားဖြင့်မြန်မာပြည်ကအခုနောက်ပိုင်းသွားတဲ့သူတွေကလည်း N5 အောင်ပြီးပေါ့နော် N4 level လောက်နေဂျပန်ကိုသူတို့ကလည်းဆော့ဆော့ထွက်ချင်တော့လीဆော့ဆော့သွားတဲ့သူတွေများပါတယ်များတဲ့အခါကျတော့ဟိုရောက်တော့ဂျပန်စကားကမပြောနိုင်ဘူးဂျပန်စကားမပြောနိုင်တဲ့အခါကျတော့ဂျပန်စကားပြောဖို့မလိုတဲ့ဒီအစားအစာထုတ်ပိုးတဲ့ဆက်ယုံတို့နောက်ပြီးတော့ဟိုတယ်တွေထဲမှာတန်ရှင်းရေးလို့ခေါ်မလားဟိုတယ်တန်ရှင်းရေးနောက်ဟိုဟာ bed making ပေါ့နော်အဲ့ရာတွေပြန်ခင်းတာတော့ဟိုတယ်တန်ရှင်းအဲ့အလုပ်တွေဝင်ပြီးတော့လုပ်တဲ့သူများတယ်ဆိုတာတွေ့ရပါတယ်ဂျပန်စကားမလိုတော့လေနောက်တစ်ခုကကြတော့သွားပြီးတော့ကျောင်းတက်တဲ့သူတွေကသူသွားတက်တဲ့ကျောင်းကဘယ်လိုအလုပ်ကိုင်မျိုးတွေနဲ့ချိတ်ထားလဲဆိုတဲ့အပေါ်မှာလည်းမူတည်ပါတယ်ကျမတို့ဒီကနေပြီးတော့ပို့ပေးတဲ့ဒီကျမတို့နဲ့ချိတ်ထားတဲ့ကျောင်းတော်များများကတော့ဒီဆက်တောက်ဆိုင်ပေါ့နော်ဆက်တောက်ဆိုင်ဒီမှာဝင်လို့ရတဲ့အဲအလုပ်တွေရှိတယ်လို့ခုနကပြောတဲ့ဒီနာဂိုယာဘက်ကကျောင်းနေဆိုရင်တော့အဲဆက်ယုံနောက်ဟိုတယ်ဆက်တောက်ဆိုင်ဒီလိုမျိုးတွေရှိပါတယ်အခုဒီကျမရှင်းပြသွားတာကတော့ဒီဂျပန်နိုင်ငံမှာကျောင်းသားတက်တဲ့သူတွေလုပ်လို့ရတဲ့အချိန်ပိုင်းအလုပ်တွေဖြစ်ပါတယ်အဲအဓိကတော့ကျမလုပ်ခဲ့မှုတဲ့အလုပ်တွေနဲ့ရှင်းပြီးတော့ပြောပြလိုက်တာဖြစ်ပါတယ်အဲကျမတို့ဂျပန်နိုင်ငံကျမကိုယ်တိုင်ပေါ့နော်ဂျပန်နိုင်ငံကိုသွားစဉ်တုန်းကကျမအဲအန်ဒူးအောင်ပြီးမှသွားခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့အလုပ်တော်တော်များများကိုကျမကကြတော့ဒီကျောင်းကမိတ်ဆက်ပြီးတာမဟုတ်ဘဲနဲ့ကိုယ့်ဘာသာကိုရှာဖွေပြီးတော့လုပ်ကံခဲ့တာများတယ်နောက်တစ်ခုကကြတော့ကျမရဲ့အရင်ပေါ့နော်တွားထားတဲ့ကျမရဲ့ senpai senior တွေရှိတယ် senior တွေဝင်လုပ်နေတဲ့အလုပ်မှာ senior ကကျမကိုမိတ်ဆက်ပြီးတာတော့၎င်းပေါ့နော်အဲ့လိုမျိုးနေကျမကတော့အလုပ်ရှာခဲ့တာဖြစ်တယ်အခုနောက်ပိုင်းကျမတို့ company ကနေပြီးတော့ဒီချိတ်ဆက်ထားတဲ့ကျောင်းတွေမှာတွားတက်တဲ့ကလေးတွေကြတော့အဲဂျပန်စာ level ကများသောအားဖြင့် N5 N4 ပေါ့နော်ဒီ level ပဲရှိကြတဲ့အခါကျတော့ခန်းကြီးကလည်းကောင်းကောင်းမဖတ်နိုင်သေးတော့အဲများသောအားဖြင့်တော့ကျောင်းတွေကနေပြီးတော့အလုပ်အကင်ကိုမိတ်ဆက်ပေးတာများပါတယ်ကျောင်းတွေကမိတ်ဆက်ပေးတဲ့အခါကျတော့ဒီကျောင်းရဲ့ဘယ်လိုခေါ်မလဲဒီကျောင်းဒီကျောင်းကလာတယ်ဆိုရင်ဒီအမခန်လို့ခေါ်မလားဒီကျောင်းကနေပြီးတော့ဒီကျောင်းကနေမိတ်ဆက်ပေးလိုက်တာဟေးဆိုတဲ့ပုံစံမျိုးနဲ့အလုပ်ကင်နေရာလည်းပဲတိတ်ပြီးတော့ဟိုဘယ်လိုခေါ်မလဲခက်ခက်ခဲခဲအင်တာဗျူးတာလို့ပါတော့မလုပ်တော့ဘဲနဲ့အဲဘယ်လိုခေါ်မလဲအလုပ်ပေးတဲ့အဲချောချောမွေ့မွေ့ပေါ့ချောချောမွေ့မွေ့အလုပ်ရတယ်ပေါ့လေအဲ့ဒီလိုပုံစံမျိုးပါတကယ်လို့ဂျပန်နိုင်ငံကိုရောက်သွားပြီးတော့အလုပ်ဘယ်လိုရှာမှန်းမသိဘူးဒါမှမဟုတ်ရင်လည်းပဲဥမာဂျပန်နိုင်ငံမှာနေလာတာ6လလောက်ရှိပြီတစ်နှစ်လောက်ရှိပြီအဲနောက်ပိုင်းမှာတော့အကြောင်းဝမိဆက်ပြတာမဟုတ်ဘဲနဲ့ကို့ဘာသာကိုလက်စားကောင်းတဲ့အလုပ်ကိုရှာကျင်နေပေါ့နော်ဒီလိုမျိုးအော်အလုရှာခြင်းတဲ့သူတွေအတွက်အခုဒီမှာကျမကဘလို့အလုရှာမယ်ဆိုတာကိုမိတ်ဆက်ပေးပါမယ်နော်အဲအခုဒီမှာတွေ့နေရတာကဒါ Google ကနေပြီးတော့ကျမထည့်ထားတာဟိုရှာထားတာပေါ့နော် Guide Kukujin Advaito Guide Kukujin Advaito ဆိုနိုင်ငံခြားသားဒီဟိုပါဟိုအချိန်ပိုင်းလို့ပေါ့နော်အဲ့လိုမျိုးထည့်ပြီးတော့ရှာလိုက်ရင်နိုင်ငံခြားသားတွေလုပ်လို့ရတဲ့အလုကဒီမှာအများကြီးပဲကျလာတယ်အများကြီးပဲကျလာတယ်ပေါ့နော်ဆိုတော့ကဒီမှာလေဒီမှာ Kukuku ဆိုတဲ့ဟာကဒါကဒီ company ကဒီ Google ကိုပတ်စံပေးပြီးတော့သူ့ရဲ့ဒီ website ကအပေါ်ဆုံးမှာထွက်လာအောင်လို့သူကတင်ထားလိုက်ဖြစ်တယ်။ကျွန်မဒီ Kokoku ကိုတော့ကျွန်မမကြည့်ပါဘူး။မကြည့်ဘူး။အဲဒီအောက်က Kokoku လို့ရေးထားတဲ့နေရာ Baitoru ဆိုတာတော့ဂျပန်မှာအဲ့ဒီဒီအချိန်ပိုင်းလို့လုံးမဲ့သူတွေတော်တော်များများကြည့်တဲ့ site ဖြစ်တယ်နော်။ဆိုတော့ဒီ Baitoru ကအဲ handphone နဲ့ကြည့်မယ်ဆိုရင်လည်း handphone မှာသူ့ရဲ့ application ရှိမယ်လို့ထင်တယ်။ကျွန်မကတော့ဒီ internet ကနေကြည့်လိုက်တာဖြစ်တဲ့ကြောင့်မို့ဒါ browser ကနေကြည့်လိုက်တာပေါ့နော်ဆိုရင်ကျမဒီ Baitoru ဆိုတဲ့ဒီနေရာလေးကိုနှိပ်ကြည့်မယ်နော်ကိုယ့်ကိုရှာခြင်းတဲ့သူတွေကအဲ့လိုရှာလို့ရပါတယ်နော် Baitoru ဆိုတာကိုနှိပ်လိုက်ရင်ဒါသူ့မှာဘာအလုပ်ကိုင်နေရှိတယ်ဆိုတာကိုသူပြထားတယ်ဂျ
ဂျပန်နိုင်ငံက site ဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကတော့ခန်းကြီးနေနေရေးထားပါတယ်ခန်းကြီးကိုမဖတ်တတ်သေးဘူးဆိုရင်ဒီမှာ language ရွေးချယ်လို့ရတယ်เนาะအဲဒါကတော့ဂျပန်ပေါ့လေဒါဒီ language ကိုရွေးရင်တော့ English ပေါ့เนาะအဲဒါကတော့တရုတ်လားမသိဘူးเนาะတရုတ်ကိုရီးယားအဲ့လိုမျိုးရွေးချယ်လို့ရပါတယ်ကျမတို့ဒီမှာဒီ website အတိုင်းပဲသွားလိုက်မယ်เนาะဆိုရင်ဒီမှာခန်းတိုဆိုတဲ့ဒီ idea ကဘာတွေလဲဆိုတော့ area တွေပေါ့เนาะဂျပန်နိုင်ငံမှာရှိတဲ့ဒီ area တွေကိုရေးထားတာဖြစ်တယ်ခန်းတိုဆိုတဲ့ area တွေမှာဘာပါလဲဆိုရင်တိုကျိုပါတယ်ခန်းနာဂါဝါပါတယ်နောက်ချီဘာစိုက်တာမအဲဣဘာရာကီစရဒီဟောပေါ့เนาะခန်းတိုဆိုတဲ့ area တွေမှာပါတဲ့မြို့တွေပါဥပမာတိုကျိုမှာသွားပြီးတော့ကြောင်းတက်မယ်ဆိုရင်တိုကျိုခန်းနာဂါဝါချီဘာစိုက်တာမဒီနယ်ရီယာအလုပ်ကိုလုပ်ကင်လို့ရတယ်เนาะဒါကတော့ကိုကဘယ်နေရာမှာသွားပြီးကြောင်းတက်ရဒါလဲပေါ်မှာမူတည်တယ်။နောက်ကိုနေတဲ့နေရာကနေပြီးတော့ဘယ်မြို့နေဒီသွားရတာလွယ်လဲဆိုတဲ့အပေါ်မှာမူတည်တယ်နော်။ဒါခန်းတိုနောက်ခန်းဆိုင်ဆိုတာကအိုဆာကာတို့ဘာလို့ပြောတာ။အိုဆာကာတို့ကျိုတိုတို့ပါတဲ့နေရာပေါ့။ခန်းတိုဆိုတာကကြတော့နာဂိုယာတို့ဘာလို့ပါတဲ့နေရာကိုပြောတာဖြစ်တယ်နော်။ကျမကြောင်းသွားတက်ခဲ့တာကနာဂိုယာဖြစ်တဲ့အတွက်ကြောင့်မလို့ကျမဒီခန်းတိုမှာပဲကြည့်လိုက်မယ်။နာဂိုယာခန်းတိုရေဒီနာဂိုယာကဘယ်မှာပါလဲဆိုတော့အိုက်ချီမှာပါတယ်ဆိုတော့အိုက်ချီကိုကျွန်မကြည့်မယ်နော်ဆိုရင်အဲ့လိုမျိုးအိုက်ချီဆိုတဲ့နေရာလေးကိုနှိပ်လိုက်ရင်အဲသူ့မှာရှိတယ်လေဒီအလုတ်ကိုင်ကြီးအကုန်လုံးဒီမှာကျလာတယ်ပေါ့နော်ဒီအလုတ်ကိုင်ကြီးကျလာရင်အဲ့ဒီမှာဒီမှာအပေါ်မှာကဒီအပေါ်ဆုံးမှာကဘယ်နေရာမှာလိုရမယ်ဆိုတာကဘယ်နေရာခေါ်ရလို့ဆိုတာရေးထားတယ်ပေါ့နော်အိုက်ချီကန်ခူမကီရှိဆိုတဲ့နေရာမှာတောက်လောက်ပါမှာဆိုတော့ကိုနေတဲ့နေရာကနေပြီးတော့တောက်ဖို့အဆင်ပြေလားဘာလားဆိုတော့ကိုအရင်ကြည့်ရတယ်ပေါ့နော်နောက်ဒီမှာကဘာအလုတ်ကင်လဲဆိုတော့ကိုရေးထားတယ်။အိုယာဆိုင်နောရှိရူဟာရီယာခူမကီတန်နောဟိုင်ဆိုစတာဖ်ဆန်။အိုယာဆူမီချိုဆေကဆိုပြီးတော့ရေးထားတယ်နော်။ဒီမှာအိုယာဆိုင်နောရှိရူဟာရီဆိုတာကလေဒီအသေးတွေမှာရှိရူဆိုတာကကျမတို့ဒီအဲဘေကွန်မနီကထုတ်တာဆိုတော့ဒီစီးလေးတွေရှိရမလားဒစိတ်ကလေးရှိမလားအဲ့ဒစိတ်ကလေးကတ်ရတဲ့အလုပ်နောက်ပြီးရင်ဒီတစ်တီးတွေကိုတဲ့ဟိုပို့ဆောင်ပေးရမှာပို့ဆောင်ပေးရတဲ့အလုပ်ကိုလုပ်ရမယ်ဆိုတာကဒီအပေါ်မှာသူတို့ကရေးထားတယ်အဲပို့ပြီးတော့တိတိကျကျတိကျရင်ခူအားရှိခုမီရုဆိုတဲ့နေရာလေးကိုနှိပ်လိုက်ရင်ဘလို့အလုပ်မျိုးလဲဆိုတော့ဒီမှာအောက်မှာတိတိကျကျရေးထားတယ်နော်တိတိကျကျရေးထားပါတယ်ဆိုရင်ဒါလေးတစ်ချက်ဖတ်ကြည့်အောင်ရာဆိုင်နာရှိရူဟာရီယာဖူကူရိုဇူမေဝစ်တေဣတတကူရှိခုရှူတိုရာဆိုင်ယိုဟိုင်ဆိုရှိတေဣတတကူရှိခုရှူနော2つを募集しています。ဆိုရင်သူကဒီမှာဘာကိုရေးထားတာအဲဘာကိုခေါ်လဲဆိုတော့အလုတ်ကနှစ်မျိုးခေါ်တယ်တဲ့ဒီခုနကတော့အသေးနှံနေမှာဒစိတ်ကပ်ပြီးတော့အိတ်သေးကိုထည့်တာကတခုအသေးနှံနေကိုတဲ့အဲသူတက်ဆိုင်ရနေရာတွေကိုလိုက်ပို့တာတခုပေါ့နော်နှစ်မျိုးခေါ်တယ်တဲ့ဆမ်မွန်တကီနာချီရှိကီဝါဣရီမာဆန်အဲဒီဟာနဲ့ဒီလုပ်ငန်းနဲ့တက်ဆိုင်တဲ့ဘူဒ္ဓရှိစရာမလိုဘူးလို့ရေးထားတယ်။ဂျာဂိုင်းမိုယာတမနေဂီနာတို့ဖူကူရိုနီစမေတာရီခိမေရာရတာဘါショへ配達していただく仕事です。ခုနကပြောလို့ပဲဒီအသေးနှံနေလေရှိကောင်းရှိမယ်ဂျာဂိုင်းမိုဆိုတာကအာလူးပေါ့နော်အာလူးတို့ကြက်သွန်တို့ကိုအိတ်သေးကိုထည့်ပြီးတော့တတ်မှတ်တဲ့သူတို့တတ်မှတ်ထားတဲ့နေရာတွေကိုတပုတ်ယုံမယ်ဖြစ်တယ်တဲ့ဒီအလုပ်ဖြစ်တယ်နော်။ဆိုတော့အမှ Q ရောလာစားကြည့်အောင်နော်လာစားကကြတော့ GQ လို့ရေးထားရင်လေဒီမှာ GQ လို့ရေးထားရင်နော် GQ လို့ရေးထားတာကတနာယီကိုဘလောက်ဆိုတဲ့ဟိုဖြစ်တယ်နော်အဲလာစားဖြစ်ပါတယ် Q ရကုဆန်ဂျူဝင်ဆိုတော့တနာယီလောက်ခကရန်930ရာနေစပြီးရောတဲ့အဲအော်ဒီပုံမှာရေးထားတယ်နော်ဒီပုံမှာနံပါတ်1အလောက်ကကြတော့ရှီဝါခဲရှိလူဟာလေရှီဝါခဲဆိုတာကကြတော့လေအဲဥပမာအလုံးသေးတာနဲ့အလုံးကြီးတာနဲ့ခွဲတာတော့လကောင်းအဲရှိဝါကဲဆိုတာကအဲ့လိုမျိုးပေါ့နော်စိုက်ခွဲတာတော့လကောင်းအဲ့လိုမျိုးကိုရှိဝါကဲလို့ခေါ်တယ်ရှိရူဟာရီဆိုတာကဒစိတ်ကတ်တာနံပါတ်2အလုပ်ကကြတော့ဟိုက်တဆူဟိုက်ဆိုအဲပကူဟိုင်ဘင်ရုပ်စာကကြတော့နံပါတ်2ကပို့ဆောင်တာနံပါတ်3ကကြတော့အီပန်ဂျီမူရှိုကူနံပါတ်3ကကြတော့ယုံလို့ကိုပြောတာနော်ဆိုတော့ဒီမှာက1နဲ့3ကတဲ့တနာယူရန်900နေမှာ30ရမယ်နံပါတ်2အလုတ်ကကြတော့တနာယူရန်1000ရမယ်ဆိုပြီးတော့ရေးထားတယ်เนาะအောက်မှာအလုတ်ချိန်လေးနေရှိထားတယ်နောက်တို့ရဲ့လုပ်ငန်းကအဲဒီမှာဘယ်လိုလာရမယ်ဘယ်ဘူတန်နဲ့နှီးတယ်ဆိုတာတွေကိုလည်းပဲရေးထားပြီးသားဖြစ်တယ်เนาะဆိုတော့အဲ့လိုမျိုးအခုလိုမျိုး site တွေပေါ့เนาะ Baitoru ဆိုတဲ့ site တွေကနေပြီးတော့အ
အလုပ်ရှာလို့ရတယ်ဒီဘက်ကဓာတ်ပုံတွေကတော့လုပ်ငန်းခွင်ရဲ့ဓာတ်ပုံတွေဖြစ်တယ်ဆိုတော့ကျမဒီဂျပန်မှာနေစဉ်ခါတုန်းကတော့ဒီလိုမျိုး internet site တွေကတိတ်မရှိဘူးအခုလောက်တိတ်မရှိဘူးမရှိတဲ့အတွက်ကြောင့်မလို့အဲ့တုန်းကတော့လေဒီဘိုက်တိုရုတို့နောက်တောင်းဝတ်တို့အဲ့လိုမျိုးဒီဟိုပေါ့အလုပ်ခေါ်တဲ့ဟိုဟာတွေပေါ့နော်ကြော်ညာတွေပေါ့အဲ့ဒီကြော်ညာတွေကကြတော့ဂျပန်နိုင်ငံရဲ့ဘူတာတွေမှာတော့လကောင်းနောက်ပြီးတော့ convenience store တွေမှာတော့လကောင်းထားထားတဲ့အတွက်ကြောင့်မလို့စာအုပ်ကလေးတွေရှိတယ်အဲ့စာအုပ်တွေကိုယူပြီးတော့အဲအဲ့ထဲမှာကိုကနေပြီးတော့သွားလို့လာလို့လွှဲမင်းနေရနောက်ပြီးတော့ကိုရဲ့အားလက်တဲ့အချိန်နဲ့ကြိုက်တဲ့အလုပ်ဆိုပြီးတော့ရှာပြီးတော့အဲလှမ်းပြီးဆက်သွယ်တယ်နောက်အင်တာဗျူးတယ်နောက်သွားပြီးတော့လုပ်လုပ်တယ်ပေါ့နော်အဲ့လိုမျိုးကျမကတော့အလုပ်ရှာခဲ့ပါတယ်ရောက်ခါစားလုံးကတော့ခုနကကျမပြောလို့ပဲကျမရဲ့စီနီယာတွေကသူတို့လုပ်နေတဲ့အလုပ်မှာမိတ်ဆက်ပေးတယ်အဲမိတ်ဆက်ပေးတဲ့အလုပ်တွေမှာပဲဟိုဝင်လုပ်ခဲ့တာများတယ်ပေါ့နော်ဒီကိုကကိုရှာတာကတော့ဂျပန်မှာတစ်နှစ်နှစ်နှစ်လောက်ကြားတဲ့ခါကြမှာတော့လေကိုကကိုရှာပြီးတော့လုပ်ကိုင်းနေတာဖြစ်ပါတယ်။အဲဆိုရင်အခုဒီဂျပန်နိုင်ငံမှာဘယ်လိုအလုပ်မျိုးတွေရှိတယ်။ကြောင်းတတ်တဲ့သူတွေအတွက်ပေါ့နော်အချိန်ပိုင်းလောက်ကဘယ်လိုအလုပ်တွေလုပ်လို့ရတယ်ဆိုတာကိုအားလုံးအဲနားလည်မယ်လို့ထင်ပါတယ်နော်။အခုဒီနေ့ကျွန်မပြောသွားတဲ့ဥစ္စာကဒီဂျပန်နိုင်ငံကိုတော့မရဘူးပေါ့နော်။သူများနိုင်ငံမှာတနားရီလုခကဘယ်လောက်တွေရှိတယ်ဘယ်လိုအလုပ်မျိုးတွေရှိတယ်ဆိုတာဘုဒ္ဓတအနေနဲ့မှတ်ထားပြီလို့လည်းရပါတယ်ဒီနေ့အကြောင်းအရာကတော့ဒီမှာပဲကျွန်မအဆုံးသတ်ပါမယ်เนาะအဲနောက်ခုတင်ပါလေပဲကျွန်တော်တို့စူးစမ်းပြီးတော့အခုလိုမျိုးပဲအားလုံးအတွက်ဘုဒ္ဓတရစီမဲ့အကြောင်းအရာတွေကိုတင်ဆက်သွားပါမယ်ဆုံးနေအထိကြည့်ပြီးတဲ့အတွက်ကြောင့်မလို့ကျေးဇူးများကြီးတင်ပါတယ်เนาะ bye bye